အားလုံးကျေးဇူးတင်ပါတယ်ကျွန်မလွန်ခဲ့တဲ့10နှစ်လောက်ကကျွန်မရဲ့ပထမဆုံး series theme မှာကျွန်မဆိုခဲ့တဲ့သချင်းလေးတစ်ပုဒ်ကျွန်မဆိုပေးပါမယ်ဒီသချင်းလေးဟာကျွန်မအနုပညာသက်တမ်းမှာကျွန်မအူဆုံးကျွန်မနဲ့အတူတူ Thank you ကျွန်မအူဆုံးကျွန်မရဲ့ဇုံနဲ့တချင်းလေးပါပဲအဲ့တော့ပြီးသမျှမှတ်မိပါမလားကျမနဲ့အတူတူဆိုခဲ့တဲ့ပထမဆုံးဆိုခဲ့တဲ့အမှုပညာရှင်ဟာဘယ်သူများဖြစ်နိုင်မလဲBye.
믿으면 하신